မင်္ဂလာပါဒီနေ့တော့ clip ချက်နှိပ်ရုံနဲ့စီစေးပချီကားတစ်ချက်ဖြစ်သွားစေမယ် Photoshop effect လေးတစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ် White Paint FX ဆိုတဲ့ effect ဖြစ်ပါတယ်ဒီ effect လေးကိုမသွင်းခင်မှာ FX Box ဆိုတဲ့ plugin လေးကိုအရင်ဆုံးသွင်းပေးရပါမယ် FX Box ကိုသွင်းဖို့အတွက် Photoshop ရဲ့ file အောက်ကနေ script ကိုတွားပြီးတော့ browse ကိုနှိပ်ပါ download ချထားတဲ့ FX Box folder တွေက .gsx extension နဲ့စုံတဲ့ file ကိုရွေးပြီးတော့ open လုပ်လိုက်ပါအခုဆိုရင် FX Box plugin ကိုတွင်းပြီးသွားပါပြီ Photoshop ကို restart လုပ်ပေးဖို့လိုအပ်ပါတယ်ဒီတစ်ခါ Photoshop ပြန်တက်လာရင်တော့ White Paint FX plugin လေးကိုဆက်ပြီးတော့တွင်းပါမယ် Photoshop ရဲ့ window အောက်က extension ကိုတွားပါ FX Box ကိုနှိပ်လိုက်ပါ FX Box ပေါ်လာပြီဆိုရင် panel တွေကအပေါင်းလက္ခဏာဆိုင်းလေးကိုနှိပ်ပါ download ချထားတဲ့ White Paint FX folder တွေက .gsx extension နဲ့စုံတဲ့ file ကိုရွေးပြီး open လုပ်လိုက်ပါဒါဆိုရင်တော့ White Paint FX effect ကိုတွင်းပြီးသွားပါပြီနှစ်တရာပုံကိုရွေးပြီးတော့ clip တစ်ချက်နှိပ်လိုက်တာနဲ့စီစေးပချီကားတစ်ချက်ကိုအမြန်ဆုံးဖန်တီးနိုင်ပါလိမ့်မယ် Like and subscribe လေးနှိပ်ပြီးတော့ channel ကိုအားပေးခဲ့ကြပါဦးခင်ဗျာ